ban nai lam ba si lam no ban nai mui ba si loka la sin mo le when no ban nai lam ba si lam no ban nai mui ba si loka ka ba ji twet le when no ban nai lam ba si lam no ban nai mui ba si loka la sin mo le when no ban nai lam ba si lam no ban nai mui ba si loka ka ba ji twet le ye da la ne ye kha wai ne ya dai nga do ye mui ni a le jo ji wa ma la min de sin chon le bo laကျောင်းတိုက်ကြီးရဲ့နိုင်ကဆရာတော်ဗဒ္ဒန္တတေသရမထေရမြစ်တာမညိုးတဲ့စိတ်တရားရက်ရွာတိုးတက်ဖို့ရာအလင်းရောင်ပြပေါ်ထုံးလို့ရာဗဒ္ဒန္တတေသရမထေရဆရာတရားညီညစွာ1332ခုနှစ်မှာသိရင်မင်္ဂလာကျောင်းတိုက်ကြီးကိုပြန်ထူထောင်ငါအနာဂတ်ရဲ့မျိုးဆက်တွေတွင်ရင်ကျေးလိမ္မာဖို့အတွက်လေ1384မှာဆရာတော်ရဲ့ဩဝါဒနဲ့မြတ်တာတခုခံရအောင်မြင်စွာပွင့်လင်းခဲ့တဲ့ဓမ္မစကူကျောင်းကြီးသိရင်မင်္ဂလာအနန္တောအနန္တငါးပါးစိတ်နာယုကျူစွာအစိုးကောင်းဝေရန်စင်ကြဆုံးပြတ်သုံးပတ်တဲ့အခါပိုင်းခြားနိုင်တဲ့အချုပ်ဟာပညာငယ်ရွယ်စဉ်ကလေးဘဝကစဓမ္မစကူကျောင်းမှသင်ယူပါသို့မှသာယဉ်ကျေးလိမ့်မှာဓမ္မစကူကျောင်းကိုပို့ကြပါဓမ္မစကူကျောင်းကိုပို့ကြပါကောင်းစွာလိမ္မာရင်ကျေးကလေးများဖြစ်ဖို့ရာဓမ္မစကူကျောင်းမှာအစာပြေဝဓမ္မစကူကျောင်းဟာအုံမြစ်ပါသာသမီတွေရဲ့အနာဂတ်မိဘတိုင်းရဲ့တောင်းမှာဒီအောင်ဆုံးပန်းတွေကပဲအစိရနန်းသိပြန်လာတစ်ချိန်မှာလောကကောင်းမှုထဲရွယ်လို့ပေဖို့ကြမှာခုနှစ်မှာသိရင်မင်္ဂလာကျောင်းတိုက်ကြီးကိုပြန်ထူထောင်ငါအနာဂတ်ရဲ့မျိုးဆက်တွေရင်ကျေးလိမ္မာဖို့အတွက်လေ1384မှာဆရာတော်ရဲ့ဩဝါဒနဲ့မြတ်တာတခုခံရအောင်မြင်စွာဖွင့်လှစ်ခဲ့တဲ့ဓမ္မစကူကျောင်းကြီးသိရင်မင်္ဂလာဆရာတရားသံဃာယရနာလုံးမှာစိတ်ကလို့သာအနန္တောနန္ဒငါးပါးစိတ်မှာယုကျိုးစွာအစိုးကောင်းဝေရန်စင်ရင်သုံးသတ်ဆုံးပြတ်တဲ့အခါပိုင်းခြားနိုင်တဲ့အချုပ်ဟာပညာငယ်ရွယ်စဉ်ကလေးဘဝကစဓမ္မစကူကျောင်းမှသင်ယူပါသို့မှသာယဉ်ကျေးလိမ့်မှာဓမ္မစကူကျောင်းကိုပို့ကြပါဓမ္မစကူကျောင်းကိုပို့ကြပါကောင်းစွာလိမ္မာရင်ကျေးကလေးများဖြစ်ဖို့ရာဓမ္မစကူကျောင်းမှာစာပြေဝဓမ္မစကူကျောင်းဟာအုံမြစ်ပါသာသမီတွေရဲ့အနာဂတ်မိဘတိုင်းရဲ့တောင်းမှာဒီအောင်ဆုံးပန်းတွေကပဲစိရနန်းသိပြန်မှာတစ်ချိန်မှာလောကကောင်းတို့ထမ်း
ရွယ်လို့ပဲဖို့ကြမှာဓမ္မစကူကြောင့်ကိုပို့ကြပါဓမ္မစကူကြောင့်ကိုပို့ကြပါကောင်းသွားလိမ့်မှာရင်ကျေးကလေးများဖြစ်ဖို့ရာဓမ္မစကူကြောင့်မှာအစာတူပါဓမ္မစကူကြောင့်ဟာအုံမြတ်ပါသာသမီရဲ့အနာဂတ်မိဘတိုင်းရဲ့တောင်းမှာဒီအောင်ဆုံးပန်းတွေကပဲစီမံသိပြန်မှာတစ်ချိန်မှာလောကတောင်းတို့ခံရွယ်လို့ပဲ